Hello ပဲလေလာပါခင်ဗျာကျွန်တော်ဆရာစီတူပါဒီ chapter 2လေက pressure and a liquid သက်ဆိုင်တဲ့ example 6လေးပါ total pressure bottom of the tank တိုင်ကြီးရဲ့အောက်ခြေကစုစုပေါင်းဖိအားကို3 atm နဲ့ပေးထားပါ atm unit နဲ့ပေးထားပါတို့は high high ကိုရှားပါမယ် what are panel face and the tank so, da. so that by degree ဖ okay, ြည့်ရမယ်ကြည့်ရအမြင်မလောက်လားအဲ့ပေါ်មេរတဲ့ density ကို sheer ဟာ1000 kg/m3 ပြေးတယ် okay ကျွန်တော်တို့ပထမဆုံး total pressure ဆိုတော့ sheer ပါတယ် p total 3 atm ယူမယ် p rho ကိုယူမယ် p ပါရှာမလဲ h ကိုကျွန်တော်တို့ရှာမယ်အဲ့တော့ဒီ formula p total p at rho g h ကိုပဲသုံးမယ်ဆိုရင်ကျွန်တော်တို့ video tag 3 adn ကျွန်တော်ဒါဆိုရင် patn ကိုကျွန်တော် adn နဲ့ပြန်ယူမယ် yadn ရှိတယ် rogh ကျွန်တော်ล้อๆぜ adn นี่เฉยๆมา rogh ပဲเยี่ยมอูมโอเค3 adn ကို yadn หาแล้วတော့เราลองจำกันเลย2 adn จำมั้ย rogh ภาษาจำเลย h h ကိုชาจินတော့2 adn ကို rogh เนี่ยซ่ามั้ยอะแล้ว adn โซรา pascan เนี่ยป่ะเย 1.0y * 1> 1. 10 ^ 5ဖြစ်တဲ့ရှင်းမှာ2နဲ့မြောက်မယ်အောက်မှာ rho က1000 g က10အောက်မှာရှင်းရ10.4ပေါ်မှာ10.5တဲ့10တစ်ထပ်ကြံမယ်အဲ့တော့ကျွန်တော်တို့10တစ်ထပ်က10မြောက်လိုက်တော့20.2 x ဆိုတော့မီတာကျွန်တော်တို့ဒီ height of the water g အမြင်ဟာ 20.2เมตรဖြစ်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်